ဟုတ်တယ်ရှင်ပြောင်းပြီးမနာမဲ့ဌာနကြီးစက္ကလူနာမဲ့ဆိုလည်းဘုရားဖျားလို့ရဲ့အမြောက်ပဲတော်ရမှာမာသနာကားတော်ပွဲလေးနဲ့ဒါလို့ကိုယ်တိုင်ကကြအာဒီကဌာနလေးစက္ကလူနာမဲ့ပါလေ Thank you.